အားလုံးပဲမင်္ဂလာပါ။မြောက်ဥတန်တိမန်ကနေပြန်လေကြိုဆိုပါရစေ။ကျွန်တော်မိတ်ဆွေတွေနေကောင်းကြပါရဲ့လား။ပြီးခဲ့တဲ့အော်တိုဘာလ6ရက်နေ့မှာအီရန်ရဲ့ရေနံတန်းစင်စက်ရုံတစ်ခုမိလောင်သွားခဲ့ပါရစေ။6ရက်နေ့ညာဦးပိုင်းမှာစားလောင်ခဲ့တာဖြစ်ပြီးတော့မှအစ္စရေးရဲ့လက်ဆက်လားမတော်တဆလားဆိုတာကတော့အခုချိန်ထိမသိရပါဘူး။အများဆုံးဖြစ်နိုင်တာကတော့မတော်တဆမှုပဲဖြစ်ဖို့များပါတယ်။ဒါပေမဲ့အစ္စရေးကိုလည်းကျွန်တော်တို့အနေနဲ့မေးထားလို့မရပါဘူး။အီရန်ဟာအစ္စရေးကိုအော်တိုဘာလ3ပိုင်းကဒုံးကျည်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။ဒီတိုက်ခိုက်မှုကိုပြန်ပြီးလက်တုံးပြန်မယ်လို့တော့အစ္စရေးဘက်ကကြုံဝါထားပေမဲ့နှစ်ပတ်ကျော်ကြာလာတဲ့အထိတုံးပြန်မှုတွေမရှိသေးပါဘူး။ဒါကြောင့်ဒီမီလောက်မှုဟာအစ္စရေးရဲ့အဖြတ်အမှောက်လုပ်ငန်းလို့လည်းထင်နိုင်စရာရှိပါတယ်။လေကြောင်းတိုက်ခိုက်မှုတွေနဲ့မဟုတ်ပဲထောက်လင်းရေးတချို့တွေကိုတုံးပြီးတော့မှအဖြတ်အမှောက်လုပ်တဲ့လူရဲ့လို့စဉ်းစားလို့ရတဲ့အတွက်ပါ။အစ္စရေးရဲ့မော်ဆက်ထောက်လင်းရေးကွန်ရက်ဟာအစွန်းထက်တယ်ဆိုတာကိုတကမ္ဘာလုံးကသိကြပါတယ်။ဒီမီလောင်မှုမတိုင်ခင်မှာလဲအီရန်ရဲ့ရေနံစက်ရုံတွေကိုတိုက်ခိုက်နိုင်တယ်ဆိုတဲ့အစ္စရေးရဲ့တတိပိမှုတွေလည်းထွက်ပေါ်ခဲ့ပါသေးတယ်။အစ္စရေးကလည်းစီးရေးပြစ်မှတ်တွေထဲစီးပွားရေးပြစ်မှတ်တွေကိုသာဖျက်ဆီးမဲ့ပုံစံမျိုးပါ။လက်ရှိအခြေတော့တုံ့ပြန်မှုတွေတော့ဖြစ်မလာသေးပါဘူး။အော်တိုဘာလ6ရက်နေ့မှာတော့ဟာမက်ခေါင်းဆောင်ယာယာဆင်ဝါကပါတေဆုံးပြီဆိုတဲ့သတင်းတွေတက်လာပါတယ်။ဟာမက်ဘက်ကတော့16ရက်နေ့မှသာတေဆုံးပြီဖြစ်ကြောင်းအတည်ပြုခဲ့ပါတယ်။ယာယာဆင်ဝါတေဆုံးမှုဟာ3လအတွင်းမှာတည်းဟာမက်ခေါင်းဆောင်2ဦးတေဆုံးမှုဖြစ်ခဲ့ပါတယ်။ဟီဇ်ဘောလာဖက်မှာလည်းထိပ်ပိုင်းခေါင်းဆောင်6ဦးဟာစက်တင်ဘာနောက်ဆုံးပတ်ဒီတပတ်အတွင်းမှာလည်းတည်ဆုံခဲ့ပါတယ်။ဟီဇ်ဘောလာခေါင်းဆောင်တွေတည်ဆုံခဲ့ပြီးရက်ပိုင်းအကြာမှာတော့အီရန်ဟာအစ္စရေးကိုဓာတ်ရိုက်တိုက်ခိုက်ခဲ့တာပါ။ဒါကိုလည်းကျွန်တော်မိတ်ဆွေတွေတီးပြီးဖြစ်မှာပါ။အစ္စရေးဘက်ကတော့အီရန်ကိုလက်တုံးမပြန်သေးပဲသူ့ရဲ့ဒီအရှေ့လေပိုင်းကရှေ့လက်တွေကိုသာအဓိကဖျက်တောက်နေပုံရပါတယ်။ယာယာဆင်ဝါတည်ဆုံမှုကိုတော့အီရန်အနေနဲ့လက်တုံးပြန်ဖို့အစီအစဉ်ထက်ရှိနိုင်မှာမဟုတ်ပါဘူး။အရင်ခေါင်းဆောင်အစ္စမေဟာနီယာရဲ့တည်ဆုံမှုကိုတော့မှအီရန်ကလက်တုံးမပြန်ခဲ့ပါဘူး။ဒါကြောင့်ယာယာဆင်ဝါတည်ဆုံမှုဟာအီရန်အတွက်တော့ထိုးကျွေးစရာနေရုံတစ်ခုရောတော့တယ်လို့ပဲဖြစ်မှာပါ။ဟာမက်စ်တွေဟာလည်းဂါဇာစစ်ပွဲကြောင့်အကျက်အတီနဲ့ရင်ဆိုင်လာနေရပါတယ်။နှာမေတာကျန်နေပြီးတော့မှတိတိယောက်ယောက်တိုက်ခိုက်နိုင်တဲ့အနေအထားမျိုးမရှိတော့ပါဘူး။ဒါကြောင့်ဟာမက်စ်တွေကိုအီရန်ဘက်ကစွန့်ပစ်လာမယ့်အနေအထားမျိုးလည်းဖြစ်နေပါတယ်။အီရန်ဘက်ကတော့ယာယာဆင်ဝါတည်ဆုံမှုဟာအစ္စရေးခုခံကာကွယ်ရေးအတွက်ခွန်အားဖြစ်စေတယ်လို့ပြောခဲ့တာပါ။ဒါကြောင့်အရင်အချိန်တွေကလိုလက်တုံးပြန်မဲ့အပြုမူမျိုးရှိလာနိုင်ဖို့ရာနှုန်းနေပါတယ်။အီရန်ကိုနောက်ထပ်သွေးတိုးစမ်းတာမျိုးလည်းဖြစ်နိုင်ပါတယ်။အစ္စရေးဟာအီရန်ကိုလက်တော့မပြန်သေးပဲဒီအကြောင်းပြချက်ကောင်းကောင်းကိုရှာနေပါတယ်။အီရန်ဘက်ကကဒါနဲ့ပတ်သက်ပြီးတော့မှတိုက်ခိုက်လာရင်တော့အစ္စရေးဟာသူတို့လိုချင်တဲ့အကြောင်းပြချက်ကိုရတော့မှာပါ။အီရန်ဟာဒီလောက်ထိလည်းတတိမရှိပါဘူး။အစ္စရေးဘက်ကကအီရန်ကိုလက်တော့ပြန်လာရင်တော့ဖြစ်လာနိုင်တဲ့အစီအစဉ်တွေရှိနေပါတယ်။ဒါကတော့အစောကပြောခဲ့တဲ့ဒီရေနံစက်ရုံတွေအပြင်နျူကလ িয়ার အလုပ်ရုံတွေမန်ဆိုင်ပြည်လွှဲရေးစခန်းတွေနဲ့နိုင်ငံရေးကမောက်ကမဖြစ်စေမှုတွေနဲ့တိုက်ခိုက်နေတာပါ။ဆိုတော့အစ္စရေးဘက်ကဘလို့တုံ့ပြန်လာမှာလဲဆိုတာကိုကျွန်တော်တို့ဒီနေ့ဗီဒီယိုမှာပြောကြရအောင်ပါ။ပထမဆုံးအနေနဲ့ရေနံလုပ်ငန်းနဲ့စွန့်အင်ကန်တာအပေါ်မှာအစ္စရေးရဲ့တုံ့ပြန်လာနိုင်မှုကိုပြောပြပေးတော့ပါမယ်။အီရန်ဟာရေနံပေါ်ကျွေဝါတဲ့နိုင်ငံတစ်ခုပါ။ဒါပေမဲ့ကမ္ဘာစည်းကွက်တွေမှာတော့အီရန်ရဲ့ရေနံတွေကိုသိပ်မတွေ့ရပါဘူး။အမေရိကန်ရဲ့ပိတ်ဆို့ကန့်သတ်မှုတွေကြောင့်အီရန်ဟာရေနံကိုအာရဗ်နိုင်ငံတွေလိုမဖြန့်ရှင်နိုင်ပါဘူး။ယင်းနေ့တဲ့မဟာမိတ်တွေနဲ့ဒီသူ့ရဲ့မိတ်ဆွေတွေကိုသာအီရန်ကရောင်းချရတာဖြစ်ပြီးတော့မှနိုင်ငံအနေနဲ့ဆိုရင်တော့18နိုင်ငံဝန်းကျင်သာရှိပါတယ်။ဒါပေမဲ့အီရန်ရဲ့ဝင်ငွေအများစုကဒီလောင်စာတင်ပို့မှုကနေရနေတာပါ။ယင်းနေ့ကနေရရှိတဲ့ငွေဟာ2019ကနေ2020အထိဆိုရင်တော့ဒီဒေါ်လာ25ဘီလီယံရှိထားခဲ့ပါတယ်။2023တနှစ်ဒီမှနဲ့ဒေါ်လာ50ဘီလီယံကိုအရင်နဲ့တင်ပို့မှုကနေပဲရရှိခဲ့တာပါ။ဒါဟာပို့ကုန်ရငွေတွေက40ရာခိုင်နှုန်းခန့်ရှိနေတာပါ။အီရန်ရဲ့ငွေကြေးဖောင်းပွားမှုကလည်း2020မှာ45ရာခိုင်နှုန်းခန့်ရှိရာကနေ2024မှာဆိုရင်38ရာခိုင်နှုန်းအထိကိုကျဆင်းတော်ခဲ့ပါတယ်။ဒီနိုင်ငံတော်ဘတ်ဂျက်ဟာဒေါ်လာဘီလီယံ50ကနေ100အထိပဲရှိထားတဲ့အတွက်အီရန်အနေနဲ့ရင်းနှီးတာမရှိရင်ဆင်းရဲတဲ့နိုင်ငံတစ်ခုအနေနဲ့ရှိနေမှာပါ။ဒါကြောင့်ဒီအီရန်ရဲ့ရေနံတင်ပို့မှုဟာနိုင်ငံဝင်ငွေရဲ့ဒီ3ပုံ2ပုံခန့်ရှိနေပါတယ်။တရက်ကိုရေနံစီပေါင်း3တန်းခန့်ထုတ်လုပ်နေပြီးတော့မှကမ္ဘာရေနံထုတ်လုပ်မှုရဲ့300ခန့်လုံးကိုအီရန်ကပိုင်ဆိုင်ထားပါတယ်။အီရန်ရဲ့ရေနံလုပ်ငန်းဟာအစိုးရလည်းပါဝင်တဲ့စီးပွားရေးလုပ်ငန်းတစ်ခုပါ။ဒါကြောင့်အစ္စရေးရဲ့ဒီအီရန်ရေနံလုပ်ငန်းကိုတိုက်ခိုက်မယ်ဆိုတဲ့အယူအဆဟာဖြစ်နိုင်ပါတယ်။ဒါပေမဲ့အမေရိကန်ကတော့အီရန်ရေနံလုပ်ငန်းတွေကိုတိုက်ခိုက်ဖို့အတွက်အားမပေးပါဘူး။ဒါဟာပထဝီနိုင်ငံရဲ့အခြေအနေနဲ့ဒေတာရင်းစစ်ပွေးစီကိုဥတီသွားနိုင်တဲ့အထွက်ပါဒီအမေရိကန်ဟာဆိုရင်အီရန်ရေနံတွေကိုပိတ်ဆို့ကန့်သတ်မှုတွေလုပ်နေတဲ့နိုင်ငံပါတကယ်လို့အစ္စရေးအနေနဲ့ဒီအရာတွေကိုထိတွေ့ဆရာမလို့ရင်တော့အီရန်ရေနံလုပ်ငန်းတွေကိုတိုက်ခိုက်မှာပါ
အီရန်မှာရေနံလွှဲမောင်းထောင်းတောင်းရှိရှိပါတယ်ရေနံလွှဲတွေကိုတိုက်ခိုက်တာဟာအီရန်အတွက်ထိခိုက်စေပေမဲ့ပြန်လေပြုပြင်ရတာလွယ်ကူတဲ့အတွက်ထိခိုက်မှုတွေတော့နေပါလိမ့်မယ်အီရန်ကိုကြီးကြီးမားမားထိခိုက်စေခြင်းနဲ့ဆန္ဒရှိရင်တော့အစ္စရေးဟာရေနံတန်းစင်စက်ရုံတွေကိုတိုက်ခိုက်မှာပါအီရန်မှာကရေနံတန်းစင်စက်ရုံစေခုခန့်ရှိပါတယ်ဒီထက်ကတချို့ဟာတရက်ကိုရေနံစီပေါင်းတန်းစီထုတ်လုပ်နို
ပင်မဆဲယုံကြီးရဲ့ဘေးမှာလဲဆဲယုံငွေတွေရှိနေတဲ့အပြင်ရင်းနှီးတွေကိုအဓိကတင်ဖို့တဲ့စကန်တစ်ခုလည်းရှိထားပါတယ်။ဒါကြောင့်ဘန်ဒါလ်အေဘတ်ရင်းနှီးတန်းစင်ဆဲယုံဟာအီရန်ရဲ့အကြီးဆုံးတန်းစင်ယုံတွေတခုဖြစ်နေပါတယ်။ဂျင်ဝုန်းနဲ့အီရီယာနဲ့ပြစ်ခတ်ဖြက်စည်းစရာရင်းနှီးတန်းစင်ယုံတွေရှိထားတဲ့အတွက်အစ္စရေးအတွက်တော့ဒီနေရာဟာပြည်မလွေးနေရာတစ်ခုပါ။ဒီစကန်လ
ုံငန်းအတွက်အရေးကြီးတဲ့အရာတွေဖြစ်ပြီးတော့မှသင်္ဘောအစင်းယာနှင်းရှိလဲရှိနေပါတယ်။ယင်းနဲ့သင်္ဘောအများစုကဒီပင်လေပြင်အတွင်းမှာတောလာနေတာဖြစ်ပေမဲ့အစ္စရေးရဲ့တိုက်ခိုက်မှုတွေဖြစ်လာခြင်းရတော့ဒီသင်္ဘောတွေဟာအီရန်စစ်ကမ်းစီကိုပြန်လာဖို့မလွယ်တော့ပါဘူး။အစ္စရေးရဲ့တိုက်ခိုက်မှုကိုစိုးရိမ်တဲ့အတွက်အီရန်စစ်ကမ်းစီကိုပြန်လာကြမှာမဟုတ်တာပါ။ဒီလိုဖြစ်ခြင်းရင်ဒီအီရန်အတွက်တော်တော်လေးကိုထိခိုက်သွားစေပါလိမ့်မယ်။နိုင်ငံခြားယင်းနဲ့သင်္ဘောတွေလည်းဒီအီရန်စစ်ကမ်းမှာရှိပေမဲ့တိုက်ခိုက်မှုတွေဖြစ်လာခြင်းရင်အီရန်ယင်းနဲ့တွေကိုတစ်ဖက်လက်နီးနဲ့တည်ယူပေးဖို့ဆိုတာစွန့်စားရကြပါလိမ့်မယ်။အီရန်ရဲ့အကြီးဆုံးယင်းနဲ့တန်းစင်ယုံကတိုက်ခိုက်ခံရမယ်ဆိုရင်တော့ယင်းနဲ့ထုတ်လုပ်မှုရဲ့90ရာခိုင်နှုန်းဟာထိုးချတော့မှာပါ။ရင်းနှင်းဆေးတွေတက်သွားနိုင်ပြီးတော့မှဒီ73စီတွေလည်းတချို့ဒေသမှာပြက်လက်တာတွေအထိဖြစ်သွားနိုင်ပါတယ်။အီရန်ရဲ့ရင်းနှင်းကိုဒီအရှေ့အာရှနိုင်ငံတွေကအားထားနေကြပါတယ်။အိန္ဒိယ၊တရုတ်၊ဒီထိုင်းနဲ့အရှေ့အာရှနိုင်ငံတွေဟာအီရန်ရဲ့ရင်းနှင်းတွေကိုလည်းတင်သွင်းကြပါတယ်။ဒါကြောင့်ဒီအစ္စရေးရဲ့တိုက်ခိုက်မှုဟာအီရန်တနိုင်ငံတွေပဲခံစားရမှာမဟုတ်ပဲအာရှပစိဖိတ်ဒေသကပါခံစားရမှာပါ။ဒါကြောင့်လည်းအမေရိကန်ဟာမတိုက်ခိုက်ဖို့အတွက်အစ္စရေးကိုတောင်းဆိုထားတာပါ။အီရန်ရင်းနှင်းနဲ့တူတဲ့နောက်ထပ်အရာကတော့တဘာဝတံငွေပါ။အီရန်ဟာ2023ခုနှစ်အတွင်းမှာတဘာဝတံငွေတင်ချိန်ကူဗာမီတာ73တန်းကိုလာတိုင်းတင်ပို့ပါတယ်။တင်ပို့တဲ့ပမာဏဟာရင်းနှင်းလောက်တော့မများပါဘူး။ဒါပေမဲ့ဒီအီရန်နိုင်ငံအတွင်းမှာတဘာဝတံငွေဟာမရှိမဖြစ်အရေးပါပါလိမ့်။တရက်ကိုတဘာဝတံငွေတင်ချိန်ကူဗာမီတာ1ဘီလီယံထုတ်လုပ်ပေမဲ့ကူဗာမီတာတန်း900ဟာအီရန်နိုင်ငံအတွင်းမှာပဲတရက်တာအသုံးပြုကြတာပါ။ရောက်ရှာမှုဟာလည်းအင်းဒီချင်းနိုင်ငံတွေစီကိုသာပိုင်းလိုင်းနဲ့ပို့ဆောင်တာပါ။အီရန်ဟာပိတ်ဆို့ကန့်သတ်မှုတွေကိုခံစားရတဲ့အတွက်တဘာဝတံငွေကဏ္ဍမှာထေတောင်ရင်းနိုင်ငံတွေထက်နောက်ကျနေပါတယ်။ဒါပေမဲ့တဘာဝတံငွေအသုံးပြုမှုဟာထုတ်လုပ်နိုင်တဲ့ပမာဏနီးပါးကိုရှိနေတာပါ။တင်ပို့ရောက်ရှာမှုတွေကိုလုံနိုင်တဲ့အနေအထားမျိုးအထိထုတ်လုပ်နိုင်ပေမဲ့တဘာဝတံငွေတင်ပို့နိုင်တဲ့စက္ကန့်မျိုးတော့မရှိသေးပါဘူး။2017မှာတော့ဒီလိုတဘာဝတံငွေတင်ပို့နိုင်မဲ့စက္ကန့်ကိုတိဆောက်ခဲ့ပေမဲ့စနစ်တော့ကြာတဲ့ဒီနေ့အထိအသုံးမပြုနိုင်သေးပါဘူး။ဒီအရာတွေဟာအီရန်ဟာသဘာဝတံငွေကိုတိုးရှေ့ပြီးတော့မှအများအပြားဒီမထုတ်လုပ်နိုင်သေးပဲပြည်တွင်းအတွက်သာအဓိကထားပြီးတော့မှထုတ်လုပ်နေရပါတယ်။အီရန်ရဲ့သဘာဝတံငွေစဲယုံအများစုဟာပင်လယ်ခွေးဒေသမှာတည်ရှိကြပါတယ်။အစ္စရေးနဲ့နီးတဲ့နေရာဖြစ်တဲ့အတွက်ဒီတိုက်ခိုက်မှုတွေဖြစ်လာရင်လည်းခံရနိုင်ခြင်းများတဲ့နေရာတွေပါ။အနည်းဆုံးနေရာဟာအစ္စရေးနဲ့မိုင်900ခန့်ဝေးပါတယ်။ဒီအစားနေရာတွေကတော့အီရန်နိုင်ငံအတွင်းကတီဟီရန်နဲ့ဒီအယ်ဖာဟန်ဒေသတွေမှာရှိကြပါလေ။ဒါပေမဲ့ဒီအီရန်ရဲ့သဘာဝဓာတ်ငွေတွေဟာအစ္စရေးအတွက်ပြည့်မှတ်မဟုတ်ပါဘူး။ဒီလိုပြရတာကတော့အစ္စရေးဟာဓာတ်တွေကိုတိုက်ခိုက်ဖို့အတွက်လက်နက်တွေအများကြီးသုံးရမှာဖြစ်တဲ့အပြင်အီရန်ရဲ့သဘာဝဓာတ်ငွေဟာနိုင်ငံအတွက်နိုင်ငံခြားဝင်ငွေမရှာပေးနိုင်တဲ့အတွက်ပါ။အီရန်အတွက်ထိခိုက်မှုနေပါနိုင်တဲ့အတွက်ဒီအစ္စရေးဟာဒီအရာတွေကိုတိုက်ခိုက်ဖို့ရွေးရှင်ခြင်းမှာမဟုတ်ပါဘူး။ပြည်တွင်းအတွက်ပဲအဓိကသုံးနေတဲ့အရာဖြစ်တဲ့အတွက်အစ္စရေးကသာတိုက်ခိုက်မယ်ဆိုရင်ဒီအီရန်ပြည်သူတွေရဲ့မလိုလားမှုနဲ့အရင်ဆုံးရင်ဆိုင်လာရနိုင်ပါတယ်။နောက်ပြီးတော့မှအစ္စရေးရဲ့တိုက်ခိုက်မှုကနောက်ထပ်အရာတစ်ခုကိုလည်းဖြစ်စေနိုင်ပါတယ်။ဒါကတော့အစိုးရပြုတ်ကျတော့စေနိုင်တဲ့အရာပါ။သဘာဝတင်ငွေကန်သားသာတိုက်ခိုက်ခံရရင်ပြည်သူတွေဟာအစ္စရေးကြောင့်ဆိုတာထက်ဒီအီရန်အစိုးရရဲ့လုံရဲကြောင့်ဆိုပြီးတော့မှအပြစ်တင်တာတွေလည်းဖြစ်လာနိုင်ပါတယ်။ဒါပေမဲ့တစ်ချက်ရှိတာကတော့အီရန်မှာဒီအစိုးရဖြုတ်ရှားရေးကိစ္စတွေတိတ်မရှိပါဘူး။အီရန်အစိုးရကိုနောက်ဆုံးဖြုတ်ရှားခဲ့တာက1989အစ္စလာမစ်တော်လှန်ရေးကနောက်ဆုံးဖြစ်နေပါတယ်။ဘာသာရေးခေါင်းဆောင်ကြီးဆိုတဲ့အရှင်ရောက်လာတဲ့အခါမှာတော့အစိုးရဆန်းကျင်ရေးကိစ္စတွေတိတ်မဖြစ်ခဲ့ပါဘူး။နောက်ဆုံးဖြစ်ခဲ့တဲ့ဒီ2020ဆန္ဒပြပွဲတွေကိုမှတ်မိအောင်မထင်ပါတယ်။
နိုင်ငံတော်လုံးမှာခိုမင်းနီအစိုးရကိုစန်းကျင်တဲ့ဆန္ဒပြပွဲတွေပေါ်ပေါက်ခဲ့ပေမဲ့ဒီလအတင်ကြတဲ့အခါမှာတော့အာရဗီကပြီးဆုံးသွားပါတယ်အာရဗီဒီစစ်တမ်းတွေအရာအီရန်ပြည်သူတွေရဲ့လက်စစ်တေရခိုင်နှုန်းဟာလက်ရှိအစိုးရကိုပြုတ်ကြားစေချင်ပါတယ်နှစ်စစ်တေရခိုင်နှုန်းကတော့ပြုပြင်ပြောင်းလဲမှုကိုလှုပ်ရှင်နေပြီးတော့မှဆစ်စစ်ရခိုင်နှုန်းကတော့လက်ရှိစနစ်ကိုသဘောကျကြပါတယ်
ပါ။တဘာဝတန်ဝေကန်သားကိုတိုက်ခိုက်တာဟာရွေးရှည်နိုင်စရာကိစ္စဖြစ်ပေမဲ့တစ်ဖက်မှာလည်းအရင်ကြီးကြီးမားနေပါတယ်။လျှက်စီကန်သားကိုလည်းအစ္စရေးဘက်ကမျက်စပ်ပစ်နိုင်ပါတယ်။အီရန်ရဲ့လျှက်စီကန်သားဟာတဘာဝတန်ဝေလိုပါပဲ။ပြည်သူတွေအားထားရတဲ့လုပ်ငန်းတွေပါ။အီရန်မှာလျှက်စီထုတ်လုပ်ရေးယုံပေါင်း400ခန်းရှိထားပါတယ်။ဒါပေမဲ့ဒီအရာတွေကိုတိုက်ခိုက်တာဟာတဘာဝတန်ဝေယုံတွေလိုပဲကိစ္စကြီးပါတယ်။ယူကရိန်းစစ်ပွဲမှာတော့လျှက်စစ်တဲအားပေးယုံတွေတိုက်ခိုက်ခံရတာတွေရှိတဲ့အတွက်ဒီကိစ္စဟာမဖြစ်နိုင်တဲ့အရာတော့မဟုတ်ပါဘူး။ဒီလျှက်စစ်တဲအားပေးယုံတွေကိုတိုက်ခိုက်တာဟာစစ်ပွဲဖြစ်နေချိန်မှာဆိုရင်တော့အကျိုးအမြတ်ရှိပေမဲ့ဒီလက်ရှိအီရန်နဲ့အစ္စရေးဟာစစ်မဖြစ်သေးတာကိုကျွန်တော်တို့မေးထားလို့မရပါဘူး။ဒီနေရာတွေဟာအလွေတကူတိုက်ခိုက်လို့ရတယ်လို့တိုက်ခိုက်ခံရသူအတွက်လည်းအလွေတကူပြန်ပြီးတော့မှပြုပြင်လို့ရပါတယ်။ဒါကြောင့်ဒီကြီးမားတဲ့တုံ့ပြန်မှုတွေကိုလှုပ်ရှင်နေတဲ့အစ္စရေးအတွက်တန်တဲ့ကိစ္စမျိုးတော့မဟုတ်ပါဘူး။အီရန်မှာရုရှားရဲ့ထောက်ပံ့မှုနဲ့ဒီတိဆောက်ထားတဲ့နျူကလ িয়ার ဓာတ်အပယ်စက်ရုံတခုရှိထားပါတယ်။2017တုန်းကစတင်လေပန်းနေပြီးတော့မှအီရန်အတွက်တော့ဒီစစ်စုနှစ်တခုကြာမြင့်ခဲ့ပါပြီ။လျှက်စစ်ကဏ္ဍမှာတဘာဝတန်ဝေဟာ87ရာခိုင်နှုန်းနဲ့ဥဆောင်နေပြီးတော့မှဒီရေနံစစ်လေးရာခိုင်နှုန်းရေအားလျှက်စစ်4ရာခိုင်နှုန်းအပြင်ကျောင်းမီသွေးနဲ့နျူကလ িয়ার တွေဟာ1ရာခိုင်နှုန်းခန့်ပေါင်ဝင်ကြပါတယ်။အီရန်ရဲ့နျူကလ িয়ার စက်ရုံဟာဒီပင်လယ်ခွေဒေသမှာတည်ရှိနေတဲ့အတွက်ဖြတ်စီးပစ်ဖို့ဟာအစ္စရေးအတွက်လွယ်ကူတဲ့အရာပါ။ဒါပေမဲ့နျူကလ িয়ার ဓာတ်အပယ်စက်ရုံကိုဖြတ်စီးတာဟာမိုင်းမေးတဲ့လုပ်ရပ်ဖြစ်နေမှာပါ။ယူကရိန်းစစ်ပွဲမှာလည်းဒီရုရှားနဲ့ယူကရိန်းဟာဒီပြဿနာတွေကိုရင်ဆိုင်ရပါတယ်။နျူကလ িয়ার ဓာတ်အပယ်ရုံကသာတိုက်ခိုက်မယ်ဆိုရင်တော့အနောက်နိုင်ငံတွေရဲ့ရှုံးရှားမှုတွေကိုရင်ဆိုင်ရနိုင်တယ်လို့အစ္စရေးကိုဆင်းကျင်မဲ့အင်အားစုဟာလည်းအကောင့်သွားနိုင်ပါတယ်။ဒါကြောင့်အီရန်ရဲ့ဒီသဘာဝဓာတ်ငွေနဲ့လျှက်စစ်ကဏ္ဍတွေဟာထီတော်ခင်းရင်တော့အဆင်ပြေမဲ့အရာတွေတော့ဟုတ်မနေပါဘူး။ဆက်ပြီးတော့မှအီရန်ရဲ့နျူကလ িয়ার အလုံးယုံတွေကိုအစ္စရေးဘာကြောင့်တိုက်ခိုက်လာနိုင်တယ်လဲဆိုတာကိုဆွေးနွေးပြီးတော့ပါမယ်။နျူကလ িয়ার အလုံးယုံတွေဆိုတာဟာလျှက်စစ်ထုတ်တဲ့နျူကလ িয়ার ဓာတ်အပယ်ယုံတွေနဲ့မတူပါဘူး။အီရန်ဟာနျူကလ িয়ার လက်နက်ပိုင်ဆိုင်ဖို့အတွက်အသေးအတန်စ조사နေတဲ့နိုင်ငံတစ်ခုပါ။ဒါကြောင့်နျူကလ িয়ার အလုံးယုံတွေလည်းအီရန်မှာအများအပြားရှိတတ်ပါတယ်။ယူရေနီယံကိုအဆင်မြင့်တန်းစင်ပေးတဲ့နေရာတွေနဲ့လနဲ့အဖြစ်ထုတ်လုပ်နိုင်ဖို့အတွက်အရေးကြီးတဲ့အရာတွေကိုထုတ်လုပ်ပေးတဲ့နေရာတွေကနျူကလ িয়ার အလုံးယုံတွေပါဒီလနဲ့အဖြစ်ထုတ်လုပ်မဲ့ယူရေနီယံတွေဟာလျှက်စစ်ကန်တာအတွက်အသုံးပြုတဲ့အရာတွေထပ်ပို့ပြီးတန်းစင်ပါတယ်အစ္စရေးတွေပြင်မှတ်ထားနိုင်တဲ့အရာတွေကတော့ဒီယူရေနီယံမိုင်းတွင်းတွေပြီးရင်ယူရေနီယံကုန်ကျန်းတွေသုရသနာပြုလုပ်တဲ့နေရာတွေနဲ့ယူရေနီယံနဲ့ဆက်ဆက်တဲ့အရာတွေကိုပြင်မှတ်ထားနိုင်ပါတယ်အလုံးယုံတွေကိုပြင်မှတ်ထားတိုက်ခိုက်မဲ့အကြံကိုAmerican ဘက်ကတားဆီးထားပါတယ်။ဒါကြောင့်ဒီအရာတွေဟာ Israel အတွက်ပြစ်မှတ်တွေဖြစ်လာနိုင်စရာရှိနေပါတယ်။ Iran မှာဒီ nuclear နဲ့သက်ဆိုင်တဲ့အလုံးယုံပေါင်း24ခုခန့်ရှိထားပါတယ်။ Iran အတွက်ဒီအရေးပါတဲ့ nuclear သုတေသနပြုလုပ်တဲ့နေရာတွေဟာ Israel အတွက်အဓိကအာရုံစိုက်စရာဖြစ်နေမှာပါ။ဒီနေရာအများစုက Iran နိုင်ငံအလေပိုင်းမှာပဲရှိကြပြီးတော့မှနှိုင်းမေဂျော်ဒီ Natan သုတေသနစခန်းဟာဒီ Israel နဲ့မိုင်900ခန့်ဝေးကွာကြပါတယ်။ဒီနာတစကန်ကမြေအောက်မှာတိဆောက်ထားတဲ့သုတေသနစကန်တစ်ခုပါ။သူနဲ့အနီးမှာရှိနေတဲ့ဒီဖော်တိုစကန်ဟာလည်းတောင်တွေအောက်မှာတိဆောက်ထားတဲ့စကန်တစ်ခုပါ။ဒီစကန်တွေကိုတိုက်ခိုက်ဖြည့်ဆည်းဖို့ဆိုတာဟာလွယ်ကူတဲ့အရာတွေတော့မဟုတ်ပါဘူး။အမေရိကန်ရဲ့ပေါင်တောင်းစီလေးတဲ့ဘန်ကာဖြည့်ဘုံတွေနဲ့တော့မှဒီနေရာကိုဖြည့်ဆည်းဖို့မလွယ်ကူပါဘူး။အစ္စရေးမှာအကြီးဆုံးဘန်ကာဖြည့်ဘုံဟာပေါင် 9,000 ခန့်သာရှိပေမဲ့ထိခိုက်မှုတွေကိုတော့ပေးနိုင်ပါသေးတယ်။နျူကလ িয়ার နဲ့သက်ဆိုင်တဲ့အလို့ယုံတွေကိုတိုက်ခိုက်မဲ့အကြံဟာအစ္စရေးအတွက်အကောင်းဆုံးအကြံတော့မဟုတ်ပါဘူး။ဒီနေရာတွေသာတိုက်ခိုက်ခံရမယ်ဆိုရင်တော့အီရန်ဟာလည်းနျူကလ িয়ার လက်နက်ထုတ်လုပ်မဲ့ဒီသူ့ရဲ့ရည်ရွယ်ချက်တွေကိုခန့်မြန်မြန်အကောင်တွေဖော်နိုင်တဲ့အတွက်ပါ။ဒါကြောင့်ဒီအကြံဟာအစ္စရေးအတွက်တော့ကိုရှူးကိုပြန်ပန်းနိုင်တဲ့အစီအစဉ်ပါ။ဒီလိုနျူကလ িয়ার အလုံးယုံတွေကိုတိုက်ခိုက်မဲ့အကြံမျိုးကိုလည်းအမေရိကန်ဘက်ကတားဆီးနေပြန်ပါသေးတယ်။ဒါကြောင့်အစ္စရေးဟာနျူကလ িয়ার အလုံးယုံတွေအစားမန်ဆိုင်ထုတ်လုပ်ရေးလုပ်ငန်းတွေကိုပို့ပြီးတော့မှဦးစားပေးလာနိုင်ပါတယ်။အီရန်မှာမဆိုင်ထုတ်လုပ်ရေးနေရာတွေနဲ့မဆိုင်ထားရှိတဲ့နေရာတွေအများအပြားရှိနေပါတယ်။ဒါပေမဲ့ဒီနေရာတွေဟာနျူကလ িয়ার အလုံးယုံတွေလောက်တော့အာရုံစိုက်မခံခဲ့ရပါဘူး။အီရန်ရဲ့မဆိုင်ထားရှိရာနေရာတွေကိုအချိန်နဲ့တပြေးညီမတိကြပါဘူး။
ရရှိထားတဲ့ပုံတွေရှိနေပေမဲ့ဒါတွေဟာလွန်ခဲ့တဲ့နှစ်20ခန်းကအရာတွေပါလက်ရှိမှာတော့ဒီအရာတွေရဲ့90%ခန့်ကပြောင်းလဲနေပြီလို့ယူဆနိုင်ပါတယ်အီရန်ရဲ့မဆိုင်ထုတ်လုပ်ရေးအလုံးယုံတွေထဲမှာအကြီးဆုံးတွေဟာမော်ဒါရက်စကန်နဲ့ဒီခိုဂျီယာထုတ်လုပ်ရေးစကန်တွေပါနောက်ခုစလုံးဟာဒီတီဟီရန်မြို့တော်အနားမှာရှိနေကြပါတယ်ဒီစကန်တွေမှာတော့ဒီ2010ခါစပြီးတော့မှတိုရှေဆောက်လုပ်နေတဲ
Daripada drone ni gol eh, dua minit terlalu naik orang tuai jiwit aja barai. Kauji atau lo yang sekarang suri ni leh cima ni leh tuai. Israel ni net akhirnya suri, mesin seni yasi atau biar maba. Israel ha mesin terlalu yang sekarang ni apa? Lejang kau kuih dong ni gol terlalu dia ni yasi gol eh, biar mereka tak akhirnya seni maba. Di Israel lejang kau kuih seni ha Israel atau semua tapi me, short tuai terlalu leh majalah aja lebih ni barai. Di aja lebih sis sekarang lebih ni leh sekarang lebih ni. Lainnya tu lawan yang lepas ni, di asas sifat pemain tu halal, Israel itu mesti jazir lepas ni balik ni. Betul ni lepas luar ni ni, jenui guru ni ada diicha mati ya ni ni itu, ni ni lor gangsung ni apa bah. Tapi macam Amerika ni thaulan je kau ni kau le, Israel ni ni ya yun ni itu, betul nanti si ni apa hubau. Jono tapi doa mah, suami betul jenah garu ni. Iran ni gangsung main gu, uti dia di Israel tak kau mula jumpa pihak balik. Iran bidu lego tikai semen tak kai mulai pihdi, tapi awak dengui ganane, leasi ganar lego tak kai taru hab pihnai meme, acuza ni nena khushi ni barai, tak kugaro kau ne acuza pih bidu ma, Iran ni ngan apa mari asoya senjeng jere popau lanai naba, nar kugaro mak kau ne acuza pihdi, Iran bidu lego tikai seraba, Israel ha Iran bidu lego tikai semen lusa mugo cangsa de barai. Tadau dia ya asal di kawasan bandar itu dah uti lana mari. Israel Amerika ni tapi kosara mahubau. Amerika tu jenduh dia kawasan bandar lori. Ye cerita ni arah masih ni dah lugu. Pemain tata kaya mari. Di tempat orang letak tunggu apa sih kerja di Islam itu tolen ye tercik ke. Bojo di Sulaiman itu lucen taru ha taraga riba. Israel ale dilum yo lori ye tu ni letung pi lana mari. Iran kawasan jigo lucen mesora rite. Islam itu lain, ye takak cik hidup itu dah bimbang thala naik balik. Sulaiman aku nongal ni, dihirui masih ni, hamai gangsang ko Israel dekalu cengi balik. Tarui punya Lebanon ga Hezbollah gangsang bayu ko le, bimbang thala takai tarui luke balik. Di arui ko lah jenak tuh pujazia do memetih mabu. Di Israel ana tang konkuni ka sabi do ma, Iran yang nuklear pinjaman ni, netik pun pinjaman ni ko luke cengi bu balik. Di nasun luke ceng tapi kita agar wo, natang nasib jinhe kaba. Dilo loya dua gol eh, mien dua bo sila naik mari. Taruh mien di cyber takai mulai gol eh, metalu macam apa? Israel ni Iran ha cyber takai mulai gol, apa yang hendak pilot terjah mari? Tama takai mulai gani, cima ni takai mulai ti, Israel pakai lola naik mari. Di bangsa ni dua ti, topau wenyau pilot mac, selepas dua ya yurari le, pina ini si badir. Lepas ke mari, ni pina ni halu daru dua kaum mobil me, tapi malay ni ye jigo, di pisa naik mari. Tarikaroh Iran go letong pelan lainnya Israel ya pengsan riba. Tapi memang lesi mara di yang nasi corak di tongpian huriga masih deh bau. Sebido mah di pautjalah re Israel ya titen suwe jet kugol eh jono jawab jawab itu bau. Israel ini yang nasi corak di matongpian diraga sama kisah jono mahu bau. Di tadien pautjatora le pawai ni bari. Bicara sesuatu yang niaga CNN tadien tanama pertama zong pautjatua kira bau. Amerika ni di Israel ya tahun ni siang kanzaru gani baca dua re ayah bah. Di siang kanzaru di maro Israel habis tengok asing ni ya atom tu takai mampir dulu. Lejang gani le Iran go takai umah bah. Siang kanzaru pasaru ayah ro. Di Israel hal le tumpen mulai go Amerika juga kau pun makan kemah pilu muda bom yosi ni resu bilah mah CNN ngah surah bah. Amerika pakar nuklear lawjung ni jenah longan go. Pima matabo subidah mah Israel go tangsu gitulah. Nanti yang upah kalian dah guna bodoh kebari. Baca lah le show si yang kena di maro. Israel ha wujud si pelian tungsen apa? Radar lian dua gol eh, aten pihon tajam pawai ni bari. Ramai juga ni di ramon liras kan dua kali. F-15 anu apa? Drone dua gol bah aten pihon tajam jang show sahur di mana pala bari. Di tahun ini si yang kena gol Israel apa? Amerika, Australia, Germany, Kanada ni di New Zealand dua gol tahun ini jadi si gol people jamai suvi jom apa sih tabari. Baca tuan agak ro American siapa ni ba? Aje jumhur itu American pakai lawan ni bi pi te dua.
show a season can have a sea of mellow piolo yabari. Pitino a sin the yasure pamana had to toligo miare pamanaba. Iranga is a rigo takakira pamanaga, the yashi sibe, she gave ari. Is a ripakaro, show a jet pauta muha, kisam shibe, San Lucia, she da luma, pitam, doggy bari. Pautara de pamana, te jodo mala, pubidoma, tula mala suragaro, sotiamaba. Dijaragaro di macharo de shima, is a riha, irango letum pianomaba. အစောကကျွန်တော်ပြောခဲ့တဲ့ဒီအီရန်ရဲ့စစ်ပစ်မှတ်တွေဖြစ်တဲ့မဆိုင်ထုတ်လို့ရေးရှင်တွေစစ်စခန်းတွေလေတက်စခန်းတွေနဲ့ရေဒါစခန်းတွေဟာဒီအစ္စရေးရဲ့ပစ်မှတ်စင်ရင်းတွေကိုရောက်လာပါပြီ။ရှိုးဝဲကျပေါက်ကြပြီးမကြခင်ပါပဲ။အစ္စရေးဝင်ကြီးရှိုးရဲ့နေအိမ်ဟာဒရုန်းတွေနဲ့တိုက်ခိုက်ခံခဲ့ရပါသေးတယ်။ဒီတိုက်ခိုက်မှုကိုဟေဇ်ဘိုလာတွေဖက်ကလုဆောင်ခဲ့တာပါ။အီရ
Nanga Mahame Gonzo, Jaya Sinwogule, Gazama Shida is a reader to Gamma Totta Sasha to give it to Ma, Totin Nagibari. Macharore Simaro is a rene Irenoa, Temazo on the Tago, Pian Vidoma, Yala Romava. But how tea a jute tayome, Matiave, me? Iren Pacada, Pian V, Leton, Mapian Gay and all. Tikisariha is a real Leton Pian Hunenda, Pisum Domava. Ludaria at Cardiema, they can't name Manarigo, she didn't in Javari. Diarigabe, Sipurigo, that's so she's a givari. Sipuri Hamacone a yari pinny we may. Sipuri Jamwe Ludari had to tell Agidaba. The darling Lenetrigani Akata, T. Picana and Lenetrine. Kabat Kulungo, Piacina Yariha. Sipui Ganibe, Bolagidaba. Luri at Josida Yari, Pieta Nibinari Hale. Sipuri, the carine, Manari, a shimpan Muri Jamwe, Bolagiara Pibari. ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါခင်ဗျာဒီနေ့ဗီဒီယိုလေးကနေကျွန်တော်မျိုးစုတွေဘုဟုသုတတွေရရှိတော်လိမ့်မယ်လို့မျှော်လင့်ပါတယ်နောက်နေ့မှာလည်းအခုလိုမျိုးကြောင်းတွေကိုအမြဲတမ်းပုံမှန်တင်ဆက်ပေးနေဦးမှာမို့စောင့်မျှော်အားပေးကြည့်ရှုကြပါအောင်ခင်ဗျာနောက်နေ့ဗီဒီယိုတစ်ပုဒ်မှာပြန်တွေ့ကြရအောင်ပါ